မမင်းစုံများမင်္ဂလာပါအွန်လိုင်းကနေပြီးတော့နှုတ်ပတ်တော်ဝင်ငါခွင့်ရတဲ့အတွက်ဘုရားခင်ယေရှုတော်ကိုချီးမွမ်းပါတယ်နောက်ဆုံးသောခေတ်ကာလမှာအယံကိုတိုးတက်ပါတယ်အွန်လိုင်းကနေပြီးတော့ဧဝံဂေလိသတင်းစကားကြားပွင့်ရန်အတွက်အခွင့်အလမ်းတွေကျွန်တော်ရလာပါတယ်ဒါမဲ့တချို့လူတော်တော်များများကအွန်လိုင်းသုံးခွင့်ရပေမဲ့ဘုရားသခင်ရဲ့အလိုတော်နဲ့အညီအသုံးမချပေဘဲအခြားသောအရာတွေနဲ့အချိန်ကုန်တဲ့သူတွေမြောက်များစွာရှိပါတယ်ဓမ္မမိတ်ဆွေဒီအရာကိုဒီအစီအစဉ်ကိုနားတော်တာဆင်နေတဲ့ဓမ္မမိတ်ဆွေဟာမင်္ဂလာရှိတော်သူလို့ပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ဖယားသခင်နှုတ်ကပတ်တော်စကားတွေကိုကြားနာခံယူနှလုံးသွင်းနေလို့ဖြစ်ပါတယ်။ဓမ္မမိတ်ဆွေကိုဖယားခင်ကောင်းကြီးပေးပါစေ။ဒီနေ့ဝေငှချင်တဲ့အကြောင်းတရားလေးကခရိယံအသက်တာမှာဘယ်အရာကိုဦးစားပေးပြီးတော့အသက်ရှင်ရမှာလဲ။လူရယ်လို့ဖြစ်လာတဲ့အခါမှာဖယားသခင်ကကျွန်တော်တို့ကိုဘာကိုဦးစားပေးပြီးတော့မှအသက်ရှင်စေချင်တယ်လဲဆိုတာဝေငှချင်ပါတယ်။လူတွေတော်တော်များများကကျွန်တော်တို့မြန်မာဆိုရိုးစကားရှိပါတယ်။ပထမအရွယ်မှာပညာရှာ၊ဒုတိယအရွယ်မှာဥစ္စာရှာ၊တတိယအရွယ်မှာတရားရှာဆိုပြီးတော့အရွယ်သုံးပါထားပါတယ်။အဲဒီတော့ပထမအရွယ်နဲ့ဒုတိယအရွယ်မှာလူတွေဟာဖျားတရားစိတ်ဝင်စားသေးဘူး။ငါတို့အရွယ်မရောက်သေးဘူးကွာ။ငါတို့သေဖို့အဝေးလိုသေးတယ်။အဲကြောင့်ဖျားတရားဟာငါတို့အတွက်အရေးမကြီးပါဘူးဆိုပြီးတော့နော်ဒီဖျားတရားကိုစိတ်ဝင်စားတဲ့လူတွေအများကြီးရှိတယ်။ဒါပေမဲ့တင်းချင်းတရားကိုသွားကြည့်လိုက်ပါ။နော်တင်းချိုင်းကုန်းမှာသွားကြည့်လိုက်ပါ။တင်းချိုင်းကုန်းမှာပထမအရွယ်လည်းသေးတယ်၊ဒုတိယအရွယ်လည်းသေးတယ်၊တတိယအရွယ်လည်းသေးတယ်။တင်းချင်းတရားကဟာမင်းငယ်သေးတယ်၊မင်းမသေးနဲ့အောင်လို့တင်းချင်းတရားကဘယ်သူ့ကိုမှမတားဘူး။ဒါကြောင့်လူဟာအချိန်မရွေးသေးနိုင်တဲ့အတွက်မသေးခင်မှာကျွန်တော်ဖျားသခင်ကိုတီးဖို့ဖျားသခင်အကြံစီတော်ကိုနားလည်ပြီးတော့မှအသက်ရှင်ဖို့ရန်အတွက်အင်မတန်အရေးကြီးပါတယ်ခရစ်တော်ရဲ့သဘောတရားကဘာလဲဆိုရင်တမန်ကျမ်းစာကိုကျွန်တော်လေ့လာတဲ့အခါမှာလူကအခန်းကြီး18မှာသခင်ယေရှုခရစ်တော်ဘာပြောလဲသူငယ်တို့ငါထံသို့လာပါစေမစီတာကြနဲ့ဘုရားသခင်နိုင်ငံတော်ဟာထိုသူတို့ရဲ့နိုင်ငံတော်ဖြစ်တယ်လို့ပြောပါတယ်ဒါကြောင့်ခရစ်တော်ဘုရားသခင်ကနော်ဘယ်အရွယ်ကလေးကခေါ်လဲသူငယ်အရွယ်ကလေးကခေါ်လဲဘာကြောင့်သူငယ်အရွယ်ကလေးကခရစ်တော်ဘုရားသခင်ခေါ်လဲဆိုရင်သူငယ်တွေလည်းကဲတင်ချင်းလိုအပ်လို့ပဲစာလ51အငယ်9မှာလူဟာမွေးစကတဲ့ကအပြစ်ပါလာတယ်လို့ပြောပါတယ်လူဟာမွေးစကတဲ့ကအပြစ်ပါလာတဲ့အတွက်မွေးစခလေးလေးတွေလည်းတည်ရင်ငရဲသွားမှာပဲဘာလို့လဲဆိုအပြစ်ပါလာတယ်လေမွေးလာစတော့ကဘာအမွေကောင်းမှမပါလာဘူးအပြစ်ဆိုတဲ့အမွေပဲပါလာတယ်အပြစ်ဆိုတဲ့အမွေပါလာတယ်ဆိုတော့ဘလောက်တေချာလဲကဘာမှာအပြစ်လို့ဘသင်တန်းကြောင်းမရှိဘူးဒါမဲ့ခလေးလေးတွေကအပြစ်လို့တတ်တယ်ဒေါသထွက်တတ်တယ်စိတ်တူတတ်တယ်နော်ဒီအရာတွေဘယ်သူတင်နှံပေးထားလဲဘယ်သူမှတင်နှံမပေးဘူးငရုတ်တီးရနှုတုံးကတော့တိတ်မဆက်ပေမဲ့ရင့်လေလေဆက်လေလေလူဟာလည်းဒီလိုပဲမွေးစတဲ့ကအပြစ်သားအနေနဲ့မွေးလာပေမဲ့ကြီးလာလေလေအပြစ်သားကြီးဖြစ်လာလေလေပဲဒါကြောင့်မလို့လူတိုင်းလူတိုင်းဟာခလေးပြပြလူကြီးပြပြကဲတင်ချင်းလိုအပ်တယ်ခရစ်တော်ဖျားစီကိုလာဖို့လိုတယ်ခရစ်တော်ဖျားစီကိုလာမှခရစ်တော်ဖျားပြင်ဆင်ပေးတဲ့ကဲတင်ချင်းအပြစ်လွတ်ခြင်းသာဝရအသက်ကိုရရှိခံစားမှာဖြစ်တယ်တယောက်တခင်ယေရှုခရစ်တော်ဘုရားကလူတူလူတယောက်ရလို့ဖြစ်လာတဲ့အခါမှာနံပါတ်1ဘာကိုဦးစားပေးပြီးအသက်ရှင်ရမလဲဆိုရင်မဿဲအခန်းကြီး6အငယ်30နဲ့3မှာအတိအကျတွင်တင်ထားပါတယ်ဘုရားသခင်၏နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားတော်ကိုရှေးဦးစွာရှာကြလော့နောက်မှထိုအရာများကိုထပ်၍ပေးတော်မူလက်တန်းလို့ပြောပါတယ်နော်ရှေးဦးစွာရှာရမယ့်အရာရှေးဦးစွာဆိုဦးဦးဖြည်းဖြားပါလူဘဝရဲ့ဦးဦးဖြားဖြားလူရဲ့လို့ဖြစ်လာတဲ့အခါမှာဥဥဖြားဖြားကျွန်တော်တို့ဦးစားပေးရှာရမယ့်အရာဟာဘာလဲဆိုရင်တဲ့ဒီမှာဖယားသခင်ဤနိုင်ငံတော်နဲ့ဖယားသခင်ဤဖြောင့်မတ်ခြင်းတရားကိုရှေးဦးစွာရှာကြလော။ညဖယားနိုင်ငံကိုကျွန်တော်ဥဆုံးရှာဖို့လိုတယ်။ဘယ်မှာလဲဖယားနိုင်ငံ။ဖယားနိုင်ငံကိုဘယ်လိုလုပ်ရောက်နိုင်မလဲ။ကျွန်တော်တို့ဒါနံပါတ်1လူရဲ့လို့ဖြစ်လာတဲ့အခါမှာဒါအရင်ရှာဖို့လို။နံပါတ်2အနေနဲ့ဖယားရဲ့ဖြောင့်မတ်ခြင်းဖယားရဲ့ဖြောင့်မတ်ခြင်းကိုဘယ်လိုခံစားမလဲဖြောင့်မတ်တဲ့ဖယားရဲ့အိမ်တော်မှာဖြောင့်မတ်တဲ့သူပဲဝင်စားလို့ရမယ်မဖြောင့်မတ်တဲ့သူကျွန်တော်ဝင်စားလို့မရဘူးအပြစ်သားတွေဝင်စားလို့မရဘူးတန်ရှင်းတဲ့မိတ်ဆွေတရားနာနေတဲ့မိတ်ဆွေရဲ့အိမ်မှာလေအနူတယောက်လာတဲမယ်ဆိုရင်မိတ်ဆွေလက်ခံဖို့ကတော်တော်ခက်လိမ့်မယ်ဒီနေ့၎င်းပါပဲတန်ရှင်းတဲ့ဖယားရဲ့အိမ်တော်မှာအပြစ်သားကိုဖယားသခင်ကလက်ခံဖို့ရတဲ့မဖြစ်နိုင်ဘူးဒါကြောင့်မလို့ဖယားပေးတဲ့ဖြောင့်မတ်ခြင်းကိုရမှဖြောင့်မတ်တဲ့ဖယားရဲ့အိမ်တော်ကိုဝင်စားနိုင်မှာဒါကြောင့်အဲ့ဒီဖြောင့်မတ်ခြင်းကိုဘယ်လိုလုပ်ရနိုင်မလဲဆိုတာကျွန်တော်ရဲ့အသက်တာမှာတကယ်ပဲဦးစားပေးပြီးတော့ရှာဖို့ရန်အတွက်လိုအပ်တယ်။ဒါကြောင့်လူရလို့ဖြစ်လာတဲ့အခါမှာခန္ဓာထက်
အထဲမှာရှိတဲ့အသက်ဝိညာဉ်သေရင်ပဲသွားမလဲဆိုတာကျွန်တော်နံပါတ်၁ရှာဖို့ရန်တွေ့လိုအပ်တယ်ဒီကနေ့လူတွေတော်တော်များများကခုနပြောတဲ့လောကီထုံးစံစကားအတိုင်းပဲအသက်ရှင်ကြတယ်ပထမအရွယ်ပညာရှာဒုတိယအရွယ်ဥစ္စာရှာဒီအတိုင်းပဲအသက်ရှင်လာကြတယ်ကျွန်တော်မြန်မာပြည်မှာတခါတနေရာမှာနှုတ်ကပတ်တော်သွားဝေငှတဲ့အခါမှာမယုံကြည်သူတွေကျွန်တော်ဖိတ်ခေါ်တယ်ဖိတ်ခေါ်တဲ့အခါသူတို့ဘာပြောလဲဆိုဆရာရဲ့တဲ့ဥမမမတောင်းသေးတာတီလာပဲဆောင်အားပါမလဲတဲ့တီဥမတောင်းမှတီလာဆောင်နိုင်မှာဗောလို့သူတို့ကကျွန်တော်ဒီလိုပြောကျွန်တော်ပြန်စဉ်းစားတယ်နော်ဒီအရာကမှန်သလားကျွန်တော်မြန်မာလူမျိုးတွေရဲ့ထုံနှန်းစင်လာကောင်းချီးမခံစားတာဒါကြောင့်ပဲကျွန်တော်မြန်မာပြည်မှာကောင်းချီးမရှိတာဒါပဲနော်ဒီအချက်တွေကြောင့်မလို့ပဲနော်ကျွန်တော်ဥမတောင်းမှတီလာဆောင်မယ်ပြောချင်တာကဖျားတရားထက်ကိုဘိုက်ကိုပဲစာဝတ်နေရေးကိုပဲဦးစားပေးတာစာဝတ်နေရေးကိုပဲဖျားလို့ကိုးကွယ်နေတာဒါဖျားသခင်မနစ်သက်ဘူးဖျားသခင်အလိုတော်မရှိတဲ့အရာဖြစ်တယ်ကောင်းခြင်းမဖြစ်တဲ့အရာဖြစ်တယ်ဒါကအဲ့ဒါကြောင့်မလို့ကျွန်တော်မြန်မာလူမျိုးတွေကောင်းခြင်းမင်္ဂလာမခံစားဘူးဒါကြောင့်သခင်ယေရှုခရစ်တော်ရဲ့တရားစကားနှုတ်ကပတ်တော်ကအဲ့ဒီမြန်မာတွေရဲ့ခံယူချက်နဲ့လုံးဝဆန့်ကျင်ပဲဖြစ်တယ်အမှန်တရားထက်တမန်တရားဖြစ်တဲ့ခရစ်တော်ရဲ့စကားဘာပြောလဲပထမဦးဆုံးဦးစားပေးရှာရမယ့်အရာဟာတဲ့ဥမအအတွက်မဟုတ်ဘူးတဲ့တီလအအတွက်ဖြစ်တယ်တဲ့နော်တီလစောင့်ပါဥမတောင့်မယ်ဆိုတဲ့အဲအတိတ်ပဲကိုခရစ်တော်ဘုရားသခင်ပြောနေတာဖြစ်တယ်နိုင်ငံတော်နဲ့ဖြတ်မှတ်ခြင်းတရားကိုရှိဥစွာရှာနောက်မှထိုအရာများကိုထပ်ယူပေးမယ်ထိုအရာဆိုတာဘာလဲဆိုရင်မဿဲအခန်းကြီး6တခန်းလုံးကိုဖတ်ကြည့်တဲ့အခါမှာစာဝတ်နေအကြောင်းပြောထားတယ်နော်ငွေရေးကြေးရေးပါမယ်ဘယ်လိုစားမလဲဘယ်လိုလုပ်ဝတ်ရမလဲဘယ်လိုနေရမလဲမစိုးရိမ်နဲ့စာဝတ်နေရေးအကြောင်းပြောထားတယ်ဒီစာဝတ်နေရေးကိုဖန်ဆင်းတဲ့သူကဖျားဖြစ်တယ်ဆာလ24မှာနော်ထာဝရဘုရားမြေကြီးကို၎င်းမြေကြီးတစားကို၎င်းလောကတဲ့လောကသားတို့ကို၎င်းပိုင်တယ်လို့ပြောဒီအရာအလုံးကဖျားလက်ထဲမှာပဲဖျားပိုင်တယ်ဖျားဥစ္စာဖျားသခင်ပေးနိုင်တယ်ဖျားသခင်ကောင်းချီးပေးနိုင်တယ်ဒီအရာရဲ့ပိုင်ရှင်ကဖျားပဲဒါပေမဲ့ဒီနေ့လူတွေကအဲ့ဒီအရာရဲ့ပိုင်ရှင်ကဖျားဖြစ်တယ်ဆိုတော့မသိတဲ့အခါမှာဖျားကောင်းကြီးတော့လိုချင်တယ်အဲ့ဒီကောင်းကြီးပိုင်ရှင်ဖျားကိုတော့ကျွန်တော်တို့မထီမဲ့မြင်ပြူတယ်နော်မခန့်လေးစားကျွန်တော်တို့လုပ်တယ်သူ့ကိုကျွန်တော်တို့မချစ်ဘူးသူ့ကိုကျွန်တော်ဦးစားမပေးဘူးသူ့ကိုကျွန်တော်ဂရုမစိုက်တယ်လို့ပဲဖြစ်နေဒီတော့ကျွန်တော်တို့ဘယ်လိုလုပ်ကောင်းကြီးမင်္ဂလာခံစားမှာလဲအဲ့ဒါကြောင့်ခရစ်တော်ပြောတဲ့စကားအတိုင်းပဲနော်ထိုအရာဆိုတဲ့ကောင်းကြီးမင်္ဂလာကိုခံစားနိုင်ဖို့ရန်အတွက်ရှင်းဥစွာကျွန်တော်တို့လုပ်ရမယ့်အရာကဖရာရဲ့နိုင်ငံနဲ့ဖရာရဲ့ဖြောက်မှတ်ခြင်းတရားကိုဦးစားပေးပြီးတော့ရှာဖို့ဖြစ်တယ်။ဒါကြောင့်နံပါတ်1မိတ်ဆွေရဲ့အသက်တာပါကယ်တင်ခြင်းရပြီလားဆိုတာကိုယ့်အကိုနံပါတ်1စစ်ဆေးပါ။ကယ်တင်ခြင်းတကယ်မရသေးဘူးဆိုရင်မိတ်ဆွေဟာဖရာသားမဖြစ်တဲ့အတွက်ဖရာကောင်းကြီးမင်္ဂလာမခံစားနိုင်ဘူး။ဖျားသားဖြစ်မှဖျားကောင်းကြီးခံစားနိုင်မှာဖြစ်တယ်ဖျားသားဖြစ်မှဖျားရဲ့အမွေရတော်သူဖြစ်မယ်ဖျားသားဖြစ်မှဖျားနဲ့နီးကပ်စွာဆက်ဆံခွင့်ရမှာဖြစ်တယ်ဖျားသားဖြစ်မှဖျားသခင်နဲ့အကျွမ်းဝင်ခွင့်ရမှာဖြစ်တယ်အဲ့ဒါကြောင့်မလို့ဖျားဖြောက်မှခြင်းဖျားနိုင်ငံဖျားရဲ့သားဖြစ်ဖို့မိတ်ဆွေရဲ့တတဖျားသခင်ယေရှုခရစ်တော်အပြင်ပြင်ဆင်ပေးထားတဲ့အရာကိုမိတ်ဆွေဒီကနေ့လေ့လာပြီးတော့မိတ်ဆွေလက်ခံဖို့ဒါနံပါတ်1အရေးကြီးဆုံးအရာပဲဒီအရာကိုရရှိပြီးမှဒုတိယအဆင့်နေနဲ့ဖယားသခင်ကိုအရာရာမှာဦးစားပေးပြီးတော့အသက်ရှင်ဖို့ဖြစ်တယ်ကျွန်တော်တို့ခုနှစ်ရက်မှာတစ်ရက်ဣသရေလလူမျိုးတွေဖယားကိုဝတ်ပြုကိုးကွယ်ကြတယ်ဒီလိုပဲကျွန်တော်တို့ခုနှစ်ရက်မှာတစ်ရက်ဖယားကိုအချိန်ပေးပြီးဖယားကိုကိုးကွယ်ဖို့ဖယားနဲ့မိသားအရဖွဲ့ဖို့အရေးကြီးတယ်နောက်ပြီးတော့နေ့တစ်နေ့တာရဲ့ပထမဦးဦးဖျက်ဖျားသောအချိန်ဖယားကိုအချိန်ပေးပြီးဖယားနဲ့စကားပြောဖို့လိုအပ်တယ်ဒီလိုအွန်လိုင်းကနေနှုတ်ကပတ်တော်နားထောင်သလိုပဲကိုယ်တိုင်စံစာဖတ်ပြီးတော့မှဖယားနဲ့စကားပြောတော်သူဖြစ်ဖို့လိုအပ်တယ်ဖယားသခင်အလိုတော်ရှိတာပါလေဖယားငယ်ကျွန်တော်တို့ချစ်တဲ့အတွက်နေ့တိုင်းစကားပြောနေတာဒီနှုတ်ကပတ်တော်နဲ့စကားပြောနေတာဒီနှုတ်ကပတ်တော်ကဖယားစကားဖြစ်တယ်နေ့တိုင်းကျွန်တော်တို့ကိုတုံတင်ပြီးတော့စကားပြောနေတာအဲ့ဒီတုံတင်စကားပြောနေဒီနှုတ်ကပတ်တော်စံစာကိုဖတ်ပြီးတော့နေ့စဉ်နားထောင်ပါမိတ်ဆွေရဲ့အသက်တာမှာနော်ဘေးအရာဘေးအမှုဘေးကိစ္စဘာပဲအရေးကြီးကြီးဖယားတော့အရေးမကြီးဘူးဖယားကိုအရေးကြီးနေရမှာထားပြီးတော့ဖယားသခင်ကိုချစ်ပါဖယားကိုဦးစားပေးပါအရာခတ်သိမ့်တဲ့ဒီလိုဦးစားပေးမယ်ဆိုရင်နောက်လိုအပ်သောအရာကိုထပ်ရွေ့ပေးမယ်လို့ဖယားသခင်ကတိတော်ရှိပါတယ်ဒါကြောင့်မိတ်ဆွေကကောင်းကြီးမင်္ဂလာခံစားတော်သူဖြစ်ဖို့ဥမတကယ်တောင့်ချင်တယ်ဆိုရင်သီလစောင့်ပါလို့ကျွန်တော်ဒီနေ့အားပေးပြီးတော့ဝေငှချင်တယ်လူကာကျမ်းအခန်းကြီး9ထဲမှာ
ပေတရုရဲ့အသက်တာလက်တွေ့ရှိပါတယ်ပေတရုတညလုံးเนาะကိုတော်နဲ့မတွေ့ခင်ကိုတော်နဲ့မရခင်ကိုတော်နဲ့မကျွမ်းဝင်ခင်မှာကောင်းကြီးမရတညလုံးငါရှာတာငါတကောင်မှသူမရခဲ့ဘူးငါမရတဲ့အတွက်ဘလောက်စိတ်ဆင်းရဲမလဲမိသားစုစားဝတ်နေရင်မပြေလည်ဘူးเนาะလုံးဝမပြေလည်ဘူးဘလောက်စိတ်ဆင်းရဲမလဲဒီအချိန်မှာစိတ်ပြက်လက်ပြက်နဲ့သူ့ရဲ့ပိုက်ကွန်ကိုဆေးလျှော်နေတဲ့အချိန်မှာခရစ်တော်ဖခင်ရောက်လာတယ်ခရစ်တော်ဖခင်သူ့ပြောတယ်မင်းလေငါ့ကိုငှားပါဦးနဲ့သူငှားပေးတယ်အပြီးရင်ကန်းတော့ဦးဖူးနဲ့ကြွားပေးပါဦးဆိုသူခွာပေးတယ်ခရစ်တော်ဖခင်သခင်ခိုင်းတဲ့အရာနော်သူလိုအပ်တာငါဒါမဲ့ဒီနေရာမှာသူလုံနေရတာကငါရှာတဲ့အလုပ်မဟုတ်ပဲနဲ့ကိုတော့စကားကိုနားထောင်ရတဲ့အလုပ်ပြီးတော့ခရစ်တော်ဖခင်အကြာကြီးတရားဟောတယ်တရားဟောလို့တရားဟောပွဲပြီးတဲ့အခါမှာခရစ်တော်ပေတရုပြောတယ်ရေနဲ့တဲ့နေရာကိုထပ်ရွှေ့အောင်တဲ့ဒါနဲ့ပေတရုကရေနဲ့တဲ့နေရာကိုထပ်ပြီးတော့ရွှေ့ပါတယ်ဒီလိုရွှေ့တဲ့အခါနော်ခရစ်တော်ပြားတကယ်ခိုင်းတာကို तू ဘာမှပြန်မပြောဘဲနဲ့ခရစ်တော်ခိုင်းသမျှ तू လှုပ်တယ်နော်ပြီးတဲ့အခါမှာခရစ်တော်ဖခင်ဘာပြောလဲပိုက်ကွန်ကိုချပြီးငါးကိုဖမ်းလိုက်တော့ तू ကဘာပြောလဲကျွန်တော်တညလုံးငါးဖမ်းတယ်တကောင်မှမရဘူးဒါမဲ့ကိုတော့ခိုင်းနေဆိုရင်ကျွန်တော်လှုပ်ပါမယ်ဒီနှလုံးသားလေးကိုကိုတော်လိုချင်တယ်ကိုယ်တော်ခိုင်းရင်ကျွန်တော်လှုပ်ပါမယ်ဆိုရက်နှလုံးသားလေးကိုဖျားနှက်တဲ့ဒီအခါမှာပေတရုကပိုက်ကွန်ကိုချလိုက်တဲ့အခါမှာထူးခြားအံ့ဩပွေရပဲငားတွေမြောက်များစွာရတယ်တသက်မှာတခါဒီလိုမျိုးအတွေ့အကြုံလုံးဝမကြုံဘူးဒီကောင်းကြီးမင်္ဂလာဟာဆိုရင်ကိုရော့ကိုဦးစားပေးလို့ကိုရော့စကားကိုနားထောင်လို့ကိုတော်ခိုင်းတာကိုလှုပ်လို့ကိုတော်နှုတ်ထဲကထွက်တဲ့စကားကတိတော်အတိုင်းသူလိုက်လျှောက်လို့ဖြစ်တယ်ဒီအခါမှာငါးတွေအပြစ်သူ့ရဲ့လှေထဲကိုထဲတာငါးမဆတ်နိုင်ဘူးငါးတွေကမကုံသေးဘူးလေရပြိနေပြီဒီအခါနာကမ်းမှာကမ်းနာမှာရက်ထားတဲ့လှေတစ်စည်းကိုလှမ်းခေါ်ပြီးတော့ထိုလှေတစ်စည်းလဲငါးအပြစ်ထဲခွင်ရတယ်လှေနှစ်စည်းနှစ်မတက်ငါးနဲ့ပြိတယ်လို့ကျမ်းစာထဲမှာပြောတယ်ဒါကြောင့်ဖျားရဲ့နိုင်ငံနဲ့ဖြောက်မှတ်ခြင်းတရားကိုရှာတဲ့ပေတရုဟာကိုကောင်းကြီးရတာမကကို့အပြင်သူများလှေထဲမှာလဲကောင်းကြီးအပြစ်ထဲခွင့်ရတော်သူဖြစ်တယ်။ကြောင့်မိတ်ဆွေရကောင်းကြီးခံစားတော်သူကိုအားဖြင့်သူများကိုကောင်းကြီးမင်္ဂလာဖြစ်စေတော်သူဖြစ်ဖို့ရန်အတွက်ဖယံသခင်အလိုတော်ရှိပါတယ်။ထို့ကြောင့်မလို့ဖယားသခင်ဤနိုင်ငံတော်နှင့်ဖယားဤဖြောက်မှတ်ခြင်းတရားတော်ကိုရှေးဦးစွာရှာပါ။နောက်မှထိုအရာဆိုတဲ့မိတ်ဆွေလိုအပ်တဲ့ကောင်းကြီးမင်္ဂလာကိုထပ်ပြင်ဆင်ပေးမယ်လို့ဖယားသခင်ကတိတော်ရှိပါတယ်။ထို့ကြောင့်မလို့တီလဆောင်ပါ၊ဥမတောက်ပါဖြစ်ပါတယ်။နာတော်တာဆင်နေတဲ့မိတ်ဆွေလက်တွေအသက်ရှင်လျက်ဘုရားသခင်ဂရုတော်နဲ့ဆိုင်သောကောင်းကြီးမင်္ဂလာများကိုခံစားနိုင်ဖို့ဘုရားသခင်ကောင်းကြီးပေးပါစေ။